ကကျွန်တော်တို့ရခဲ့မယ်ဆိုရင်ကျွန်တော်တို့ပစ္စည်းထုတ်လုပ်နိုင်မှုပူအားကောင်းလာမယ်ပစ္စည်းထုတ်လုပ်နိုင်မှုပူအားကောင်းသွားပြီဆိုရင်ကျွန်တော်တို့ဒီစကားစရဲ့အထိုင်စကန်တွေကိုလည်းဒီထက်မကကျွန်တော်တို့ပူပြီးချိန်ချောင်းနိုင်လိမ့်မယ်လို့ကျွန်တော်တို့ယုံကြည်မှုရှိပါတယ်ကျွန်တော်တို့ဒီဖြိုးဝင်ထုတ်လုပ်မှုကအောင်မြင်နေပါပြီလက်ရှိနေပြည်တော်မှာလည်းကျွန်တော်တို့အသုံးပြုနေပါပြီစကားစရဲ့အထိုင်စကန်တွေကိုညောညပါလည်းကျွန်တော်တို့ချိန်ချောင်းနေနိုင်ပါတိုင်းရေကျုံမျိုးနယ်ပါကဖညာမျိုးနယ်ပါကဖမဟာမိတ်ဖွဲ့တွေနဲ့ကျွန်တော်တို့ပူးပေါင်းဆောင်ရွက်နေပါတယ်ခင်ဗျာကျွန်တော်တို့ဖြေဝင်းတွေကိုထုတ်လုပ်ရတဲ့ရည်ရချက်ကတော့ ready made ဒုံးတွေနဲ့ရှိရင်ကုန်ကြစိတ်တတ်တာလေဗျာအခုထုတ်တဲ့ဖြေဝင်းတွေကတော့စကားစဘာကဂျမ်ဘာတွေကိုလည်းကျော်နိုင်တယ်ပစ္စည်းဆုံးရှုံးမှုရာဂိုင်းနှုန်းလည်းနည်းတယ်အတိအကကတော့စကားစအထိုင်စကားတွေကိုပို့ပြီးဖြေရပေးနိုင်ဒီဖြေဝင်းဤပညာကိုစတင်လေ့လာပြီးအခုဆိုရင်မြေပြင်မှာသုံးချနိုင်တဲ့အဆင့်ထိကျွန်တော်တို့တွေထုတ်လုပ်နေပါတယ်ခင်ဗျာ